ကြာသပရင်နဲ့စနေနဲ့မွေးသူများကြောင့်ဆယ်နောက်ဆက်တင်ဖြစ်တတ်တယ်။နှစ်6ခုကနန်းနေကြိုးပေးတယ်အစိမ်းရောင်ပြရောက်မိခိုးရောင်တို့ကိုတောင်းပြီးတော့အလိုရှိရာကိစ္စများဆောင်ရွက်အောင်မြင်နိုင်ပါတယ်။တပြေပန်းဖျားကတ်တူ၍လိုရာဆူတောင်းခြင်းဖြင့်ထူးခြားတဲ့ကံကြမ္မာကောင်းခြင်းတွေကိုအထင်ရှားရရှိနိုင်ကြောင်းတင်ပြပါတယ်။ကျေးဇူးတင်ပါတယ်။ဗုဒ္ဓနဲ့မွေးသူအားလုံးမင်္ဂလာပါ2022ခုနှစ်အောက်တိုဘာလ10ရက်နေ့14ရက်နေ့တော်တွင်မှာရန်တိုက်ခံကြားထိုးပေါက်ပြီးတွတ်တက်သွားမယ်။ရှားပိုင်ခွင့်နဲ့လက်ဝဲပြန်ရမယ်။ငွေကြေးကဏ္ဍလုပ်ငန်းကဏ္ဍစီးပွားကဏ္ဍတွေမှာလူမျိုးဝဲချိုးပေးမယ်။အပြောင်းလဲနဲ့တွတ်တက်မှုရှိမယ်။အရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေရဲ့အကျိုးဆက်ကောင်းတဲ့တွတ်တက်မှုတွေကိုရှိမယ်။အတိုက်ခံနေရတော့ကြော်လာပြီးဘဝတွတ်တက်သွားမယ့်ကာလတစ်ခုဖြစ်တယ်။အရာဝဲနဲ့ဆက်ဆက်မှုရဲ့ခရီးကိစ္စပြောင်းလဲကိစ္စစီစဉ်တာတွေအကုန်လုံးအောင်မြင်သွားနိုင်တဲ့ကာလဖြစ်တယ်။ရှေ့ရနေ့မှာကောင်းသောကံပေါ်တဲ့အရာရာစင်ပြေမှုနဲ့တုတ်တဲ့မှုတွေကိုရရှိမယ်။ကိုယ့်ရနေ့ကလာပြင်းနေသတိကြုံလာပြင်းနေအဒီနေ့မှာအကြီးခဲမြတ်တန်သွားရောက်ရဲ့ကာရဝပြုခြင်းယေရှုရှင်တို့ပေါ်မှာသွားရောက်ရဲ့သွားရောက်ကာရဝထားခြင်းဖြင့်ကောင်းသောကံတွေရတတ်တဲ့ဖြင့်ဒီနေ့သာလေကောင်းသောနှမိတ်နဲ့အကျိုးပေးမှုတွေလွှမ်းမိုးနေတယ်။ဆယ်ရနေ့ကတော့ထူးခြားတဲ့ကံတက်လန်းပေါ်ပေါက်ပြီးတော့အရာရာတက်လန်းအောင်မြင်မှုနဲ့အစဉ်ပြေမှုတွေလွှမ်းမိုးနေတဲ့အနေအထားရှိတယ်။လိုရာပြည့်စုံနိုင်ပါတယ်။ဆက်တဲ့နေ့မှာမတော်တဆထိခိုက်ဝင်နေတဲ့ဂျူးဆက်ရမယ်နေ့ဖြစ်ပါတယ်။အဲ့ဒီကမဟာယဉ်ကျေးနေ့ဖြစ်တယ်လေ။အရှင်းမြောက်ရကုန်တည်သွားစေအနေရှိတတ်တယ်။မနေ့၄နိုင်ခွဲနဲ့၆နိုင်အတွင်းအသွာလာသတိထား။ဆယ်နေ့နေ့မှာတော့ငွေကြေးကံနဲ့လုပ်ငန်းကံထူးခေါင်းပြီးတော့လုံသမျှအစဉ်ပြေခြင်းကံရှိနေကြစားအသွာလာနေတိုင်းယူဆက်မယ်ရှေ့ရကုန်တည်သွားစေနေရှိတတ်တယ်မနေ့9နိုင်ခွဲနဲ့9နိုင်အတွင်းအနေထိုင်သွားလာသတိရှိရမယ်ကာလတို့သတ်မှတ်တယ်73ရက်နေ့မှာအလုံးစုံအစဉ်ပြေမယ်တိုက်ခတ်များမယ်သို့သောအခက်ခဲကြားလိုရာပြည့်အောင်ဆောင်ရွက်နိုင်တဲ့ကံချမာနဲ့ရှည်ရွယ်ကြအောင်မြင်မှုရမယ်14ရက်နေ့မှာတပြိုင်တည်းတခုလည်းမခါတဲ့လို့တည်လုပ်ကြံပြီးကျလန်းဖွင့်ခြင်းအောင်မြင်ခြင်းတွေရှိသွားပါလိမ့်မယ်။တနင်္ဂနွေနေ့သောကြာနေ့စနေနေ့မွေးသူတွေကိုကောင်းကျိုးပေးလိမ့်မယ်။တနင်္လာနေ့ကြာသပတေးနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ရှိမယ်။နှစ်သုံးကိုကနေ့နေ့ကျိုးပေးတဲ့အဖြူစိမ့်မိခိုးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါ။ကောင်းသောကံကြမ္မာများထင်ရှားစွာရစေရန်နေနိဗ္ဗာန်မှာရှိတဲ့သက်ရွယ်ကြီးရင်သူတို့ကိုအစအဟာရဒါနပြုပါ။ယေရှုတည်းမှာကြာသပတေးနေ့မွေးသူအားလုံးမင်္ဂလာပါ2022ခုနှစ်အောက်တိုဘာလ10ရက်ကနေ14ရက်နေ့တော်တွင်ကရံများမယ်မူလရည်မှန်းတာနဲ့လက်တွေ့ကွာဟပဲသူတစ်ပါးကြောင့်ခုရည်ရွယ်ချက်တွေနှောင့်နှေးတတ်တယ်ရောင်မဝယ်မဖြစ်တတ်တယ်သူများပြဿနာကိုယ်ပြဿနာဖြစ်တတ်တယ်ရံတိုက်ခံများနဲ့ထိတဲ့တွေ့ရမယ်လူယုံဒုက္ခပင်မယ်အနည်းကသူကြောင့်ကိုယ်မှာစိတ်နှောက်ရှက်ဖြစ်တတ်တယ်။ပေါ်ပေါလာတဲ့အခြေအနေနဲ့လက်တွေ့သုံးချတာကောင်းတယ်။စီမံကိန်းတွေနဲ့လုပ်တာဒီကာလရှောင်ရမယ်။ရှင်းရနေရတော့အတိုက်ခံကြမှာဖြတ်သန်းနေရတယ်။လူပေါင်းမှဆုံးဖြတ်ချက်မှားတတ်တယ်။နေ့တနင်္လာ12မိနစ်နောက်ပိုင်းမှာတော့အညာဆုံးကင်းသွားမယ်။ကိုယ့်ရနေ့မှာလာပြင်းနေဖြစ်တယ်။ထူးခြားတဲ့ကံကောင်းခြင်းတွေလည်းဖြစ်တယ်။ဝါကျွတ်တဲ့နေ့ဖြစ်တဲ့အတွက်ဝါကျွတ်ကာရဝပြုခြင်းတဲ့ကွာမိထုံခြင်းကိစ္စတွေလောက်ပါထူးထူးခြားခြားကောင်းခြင်းနှမိတ်တွေရှိမယ်။ဆယ်ရက်နေ့သတိကျလာပြည့်ကျော်တရက်နေ့ထူးခြားစွာကောင်းခြင်းနှမိတ်နဲ့တိုးတက်ခြင်းတွေရှိသလိုကိုယ့်ရဲ့လုပ်ငန်းတွေမှာလည်းအောင်မြင်မှုအစဉ်ပြေမှုတွေထင်ရှားစွာပေါ်လာမယ်။ဆက်တရက်နေ့အလုပ်စီးပွားအကျံရည်ရွယ်ချက်အောင်မြင်မယ်သို့သောရန်နှောင်းချက်တွေကျူးဆက်ရမယ်။အရှင်းမြောက်ရက်ကိုသွားစရာနေဖြစ်တတ်တယ်မနဲ့၄နိုင်ခွဲနဲ့၆နိုင်တွင်သွားလာကြိုးဆက်ရမယ်မဟာယဉ်ကျန်းနေဖြစ်တယ်ဆယ်နှစ်နေ့ငွေကြေးကိစ္စလုပ်ငန်းကိစ္စစီးပွားရေးရာဘဝတိုးတက်မှုရဲ့နှစ်သာရကောင်းတယ်ဒါပေမဲ့ရံမတော်တဆတွေဖြစ်တတ်တယ်ခတိထိခိုက်မှန်နေကြိုးဆက်ရမယ်အရှင်းရက်ကိုဥတည်သွားစရာနေဖြစ်တတ်တယ်မနဲ့9နိုင်ခွဲနဲ့9နိုင်တွင်သွားလာကြိုးဆက်ရမယ်ဆက်သောရက်နေ့မှာစာရွက်စာတမ်းလက်ပြောင်းလက်တွင်သတိထားပါရန်ပြဿနာရှိတယ်အနောက်ဆက်ရှိတယ်ငွေကြေးကိစ္စပြောဆိုမှုအဆင်ပြေမယ်
14年的路不给啥不叫没，这个人不干的，龙安的路干的呢，没搞水工厂啊，偷苦家呢，一旦的路的变了，啥的奶奶，家大不的呢，不土呢，十年的没土的，刚就背了没，这两个女，这两个没土苗叫，谁能写别的的？高空，十个男的，过来就背了那么一个对呀。你要这种样，不要那个东墙边了。 卢西亚给上面少元年，将来要上来面都在投保前干这么个，也是的嘛。今天电视幕下，美术面对，有这种联系美术人，来，我们面文言来的喽。这是快速的，你要啥人个，没那样子应该，那别他不，到时候还罢了。美术面对，高中票，电视给你玩的，技术给买的面。